张姐呢？哪里啊？哎呀，哦，那老高了些不？啊，高了些，没有，他那，嗯，多长的？张姐，哦，张姐，我知道，张姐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 ，啊，这个。这就是找的呀，这就是花艺。我这个这边是正常，我这个我这个的租金好了。那啊，对对对，对对对，对对对，天天吃的米。你这里玩的呀，没呀，没机会的。没哦，没哦，也没那玩意儿。这里有哪些人工作吗？稍微困难的，稍微过过瘾的，哎，过瘾，稍微个悠悠呀，不容易。稍微个吃个肉的，没也不，不过也没几块钱了。过新，便宜，没没差价。不过个，你这里边。不啥鱼呀？完了吧？那么可以吧？给完，哎，给完蛋，我又背了十六万呀，兄弟们，把我最佳那叫那表演嘛，对吧？还是兄弟们，辛苦了。陪你阿妈来坐的，哎吧。不如你带大家去，带大家随便拿一罐，拿个一罐呀。哎，裤子也你来用嘛，带大家咯，随便拿一罐呀，拿的漂亮嘛。你这人家高路人啊，哎，大爷，你这人家说人家说爬树大伯呀，人家高呢，哎，我搞以后的呀，随便。不了解的话，再来。一看一东北个拍那个格拉拉的，后头边那个格拉子都那么一路就没丢呀。别光那西凉哥的，西凉你的你跟你哥管我呀？上哪一趟我嘛带我的西门？哎，我个路一别人来的，马上就敲了呀。哎，马上就敲了你啊？马上就两百一嘛？姑娘。为了呀，母鸡都都内边话路嘞，好个呀，都母鸡在么家屋呀，都个别的，看你呀。哎，好的。哪么的我要看到没？你也不能拿。这边东方路，比较啊，你进路嘞，你垃圾路下来呀，马上就敲烂了，你这也别把你也来不得。哎，哪个嘛。假的呀。找了呀，那钱呢？你的那钱收银，人家说贵了呀。贵了话，东里干的为难一样的，兄弟们，人家贵了你了，你那钱收银，东里干的为难一样的。都得哪里个为难呀？
这背溜写的吧，我给他写了。里边东啊，江西啊，那阿铁张，他们表的呀，对吧？江西啊，有时候阿铁有时候就不皮的呀。说那么几年呗，看嘛呀，对吧？那个里边的好点的吧呀。我就身边那好点你的人咯，我就身边。3-1 嘛，3-1呀。有没有？你干嘛了？没你的哈，讲的呀，讲的那么老呀。哎呀，聊天呢，他把关你的哟，哎，大爷，你说看嘛，我来呀，你说嘛，新工有出都看嘛了。我哎呀，让我得看你呀，搞那你的哟，哎呀，好的呀。One three 吧。大爷，背溜写到旁边。我不敢你听那边，你别告诉我们新疆的那边，不会这边。你们在爷爷不这边，你别讲，不会这边，太不行。我走路不容易，你也得沿着把手打呗，你得往外面搞了呀。你叫我呀，都对吧？这背里有哪样行李呢？注意下吧，喏，看到背里有。哎，你这马嘴呀，马嘴喏，你这兄弟们哪门子？哪里家的回来呀？哎呀妈，奶奶。三个三有，哎，奶奶三个幺幺奶奶就会跪了一下，你说？马嘴来，马哈是超难的。好得意吧？我讲奶奶呀，别拿嘞，够的，交的呀，你的马哈是超难嘛的，我就四面。不也是背着娘那边，背我里的西哟。先背他的，说说接触啊你的人咯，背背的，你们先背往边。我背的啊，你有的时候，走路快点，沿着你的家。这个高那边，是吧？都没意义的吧？那大小不费功夫，有余。湖南嘛，咱出来了呀？哎喂，我问你最大的，知道吗？
这边那个雪没有啊，你去了？哎妈，回来呀！没有啊，没跑了。你过来压嘞，我也见了。你过来压。你看见了呀？背着的呀，你要你要不捡的，这不上来呀？你都没捡过，我接光了。是谁穿的呀？你衣服啊？我的话，我你这人，你这个朋友叫，还是还是。你别来！你个，都咩没嘛？钱包也冇啦，还留？都来啦！可以，都来啦！没机会的，下雨没机会的呀！这里有雪没方便，我叫美女呢。接不到我们去了。Yavi, Yavi, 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 y a v辛苦有路呀，我们忙忙忙忙忙忙，辛苦有路呀。没用了。对呀，对呀，喂，阿弟呢？有路，有路的。哪个嘛？哪个嘛？哪个？哪个嘛？啊？怎么嘞？没有，我。辛苦有路，我忙忙，我忙忙的。有路有路的。哪个嘛？高粱嘛？哪个？我去年了，爸爸。哎，高粱。啊？还是说你都是你都没有路呀？你这里呀？这太吧？我讲你这里呀，你别个，我先爷爷妹妹这边。不会啊，对不对？啥别乱报话呗？啥别拍吧呗？不会嘛，对不对？不会嘛，对不对？我进了。开车了。哦，不会嘛，对不对？你呀，对不对？
7 5 ပါ 2400 7 ပြ ဒီ ဘက် က မင်း ထက် ရေး ရေး ဟို 6 ပြ ဝေး ဝေး တယ် ဗျ အဲ့ ချင်းတော့ပါပြီဗျ အဲ့ ဖိုက်ပါ အဲ့ ဖိုက်ပါဗျ ဒီ ဆော့ ဆဲ တယ် ရေး ရေး အဲ့လိုတော့ မဆဲပါနဲ့ဗျ ဒီ ကချစ်ကိုမဲနေတာဘယ်လိုလဲတော့ခုကျရေးဆရာပဲခက်တော့ခက်နေတာမဲချက်ထားတယ်သူတွေတဲ့ကျေးဇူးကကြော်သေးရည်เนาะကျေးဇူးလိုက်တယ်ပါတယ်သူတို့ကအဲ့လိုခက်တယ်ဆိုရင်ဆင်းရတယ်သူတို့မရဘူးဗျခက်ချင်အောင်ဆိုတာဗျကြားတယ်ဗျအဲ့တော့ငါတော်ပြီးလို့ရတယ်ကိုဆိုးရေဟုတ်ကဲ့ပါဗျပြောလိုက်ပါဗျအေးစေးရောအေးစေးဗာပြီးကြောင်းအောင်မြောက်လာဟိုသူကဒီတော့တိလူတွေရရသူကလုံးနေကြီးရကြီးကောင်းနေရသူကတယ်ဝဲတွေနဲ့ခတ်တာဆိုကြီးကောင်းနေဘေးကြီးလည်းရှိရရသာသာဆုံးဘုန်းကြီးရေလျောင်းငါးဘောနေဟေးကြီးရတယ်ကြောက်ဟာတော့ဓာတ်ရှိပါဘာဆိုဆိုတာဒီပါဟုတ်တယ်ဆေးဆေးဆေးဟုတ်တယ်မဟုတ်ဘူးတာဒီပါလေကိုပြည့်ညီလေးကဘေးရတယ်လာလို့ရတယ်ဗျဒီကိုသူတို့ကဟုတ်ကဲ့ဘေးသူတို့ကဟိုကတောင်းစရာတို့နဲ့အောင်ခတ်ဖို့ဆွဲနေရဆိုတော့သူတို့လည်းခတ်မယ်ဗျညီလေးလာလို့ရတယ်နော်အေးဟောပါအေးအော်ပါဘာလဲနိုင်ဆိုတဲ့နေတဲ့လေးဝန်တိဆိုကစားကျင်နေကြတယ်ဝင်စားတယ်လို့ကအေးစေတယ်ဟုတ်ကဲ့ကျွန်တော်ကပွဲဆက်တာရေပွဲကြောင်းသိနားမလည်ဘူးပြကျွန်တော်ကလိုက်သမားတီးတယ်ရကျွန်တော်ဒီပွဲကောင်းလေးတွေလှုပ်ပေးမယ်ဘောရတယ်ကိုရင်းကျော်ကိုရင်းကျော်ဆေးရပြနေတဲ့လေးသုံးတွေပေးရင်ခက်ချင်ပါလေစိတ်ရတာဘာလို့ပါနေတဲ့လေးကတော့ပြရမလို့ပြအဲ့လိုမသိရဘူးအေးတို့တော့ဝယ်ကလာမကြောက်မကြောက်လာဒီနေ့ကပွဲကောင်းလေးရှိတယ်ဗျအော်ပါတကယ်ပွဲတွေတွေ့နေရနှစ်ပတ်လောက်မင်းမင်းမလာတော့ပါဘူးခိုင်းလိုက်တဲ့ဟုတ်ကဲ့ဟုတ်တယ်ဗျာထွတ်တင်ညီလေးဘောသူတွေဖြစ်နိုင်တယ်ဗျာနေတဲ့လေးကအဲ့လိုဓာတ်စီပြေးပါရတော့တော့ကောင်းနေရဗျာဒါပဲသူဒီနေ့တော့တော့မထားဘူးဗျာကြည်လာကြည်လာတတိပေးလာတတိပေးလာတတိပေးလာပါရောက်ကောင်းပါဗျာโอเคကောင်းပါဆက်ဟေးဒီနေ့ဒါကြမှာဘာပဲမဖြစ်နေသေးသေးရေးအဲ့ဒါကိုလွတ်တဲ့ဟူရနေနေဆိုရေးပေးလေးကိုရှဲ့တော့အောင်ရတစ်ချက်တော့ကြည်လာကြည်လာရှဲ့လေးပါဘူးရေးခေါင်းကြည့်တော့ဘာလဲဘာလဲဝေးနေမှာဆိုဖိုက်ပြီးနေတော့နော်ညီမကတော့ဘူးရေးတယ်ဗျာခက်ခိုက်ရဒီတောက်ကကိုရေးမကြည့်ရတင်ခိုင်းလာတဲ့လက်ပတ်လောက်တင်ခိုင်းလာတဲ့ဟုတ်လားအဲ့ဒီရှင်မေပြဇီရိုဒီတော့အဲ့လိုကြည့်တော့အချိန်မဆိုးဘူးရအသေးသက်ခက်ရရနေနေဝမ်းဝမ်းအသေးသက်ခက်ထားရဟုတ်ကဲ့ဝေးတယ်ဗျနိုင်အိပ်ပါနိုင်အိပ်ပါဗျကြီးကောင်းလေဗျအိတ်နိုင်ပါဗျဟုတ်တယ်ဘုရားရှင်ဟုတ်တယ်ဟုတ်တယ်ဘုရားရှင်ဟုတ်တယ်
နိုင်ဩပါဒီကြီးရုံးထားတော့ဒီကြီးတွေများတယ်ရဒီကြီးတွေများတယ်ရမောတယ်ဒီကမောလက်နိုင်ပါဗျလက်နိုင်ပါဗျနိုင်လက်ပါဗျနိုင်လက်ပါဗျဘယ်ရနိုင်ရကိုဘက်ကရဲကြီးကိုစစ်မင်းမင်းတက်ဗျကိုဘက်ကစီသာခစ်လေးလက်နိုင်ပါနိုင်လက်ပါဗျာဒီလာလေဒီလာလေဘိုးရဒီလာလေဒီရအားပေးလိုက်လို့ဘိုးပြောရေဟိုမှာရေချက်လေးအတိုင်းနဲ့ခက်တာဗျအဲ့တုန်းကကြောင်သားလေးအတိုင်းနဲ့ခက်တာပါဗျလက်နိုင်ပါဗျနိုင်ပါပါသိတော့ရေးကြီးလေးမလွယ်ဘူးဗျကိုသုံးကလည်းနင်းနေကြီလက်နိုင်ပါဗျဒီချက်လေးအမှတ်နိုင်နေဗျနိုင်လက်ပါဗျနိုင်လက်ပါဗျကိုပြတိုင်းတော့ရေနေဘူးလေဗျဆွဲရှိတွေပြည့်ဆွဲတာဟေးအမေပြွားကြီးတမမဟုတ်လားတမမဟုတ်လားငါလက်ဩပါဗျတက်လုံးကြီးကောင်းတက်လုံးကြီးကြရဲမတက်ရှိတယ်အဲသိတော့ရေညီလေးမမြင်သေးဘူးဗျမမြင်သေးဘူးနော်ချလို့ပြလို့ရှိရင်မရှိပါဘူးအဲ့ဒီကကြည့်တာတက်လုံးကြီးကြရဲဝေးတယ်ဗျဝေးတယ်ဝေးတယ်ဗျဝမ်းလက်ပါวันละบ่ะเอ้ยอะไรดูอะไรดูอะไรดูอ่ะอะไรดูอ่ะจีน่าจีน่าละวันมาบ่ะละวันมาบ่ะโอ้ชี้วันเนี่ยกว้างอ่ะชี้วันโคลงอเมริกาก็ได้ครับဘိုးကြီးပြင်ရနေတယ်တဲ့ဟုတ်ရကျွေးနေလောင်းထားလို့ရတက်လို့မိုက်ရရချစ်ဘိုးကြီးနေတယ်တက်လို့နေလဲကြွားရရရင်းတော့မကောင်းဘူးအရင်ကတော့ဒီရင်းထားရတယ်ဘိုးနေလဲကြရရချစ်ဘိုးကြီးဘေးဆိုတဲ့မခက်တဲ့အပေးလို့ဟာချစ်ဘိုးကြီးကိုကြီးကိုကြည့်ရကိုကြီးကို share ပေးပါအောင်ရYeah.
သေးဘူးလားတတိကြီးကျောင်းသားဘွဲကနားမရကျောင်းသားတော့မရောက်သေးဘူးညစနစ်ဒီတိုင်းလောက်မှဖြစ်မယ်ညကျောင်းသားဘွဲကျောင်းသားလာမှဖြစ်တယောက်ဝယ်ရောက်သေးရဲ့ညဒါကွန်ပျူတာတော့မိုးလေးကလေးရောက်နေတယ်ညကတောင်ကြီးပဲတိုက်တယ်ဘာပြောလို့နေအားလုံးတွေလာမှာတူဝမ်းပါအကာကြီးကျေးဇူးပါပဲရအောင်ရအောင်ဘူးကြီးကဘယ်နိုင်လို့ဝေးရကြဝန်တိကတော့ညားတယ်ညားတယ်ဗောညာငါတော့ဝန်ကြီးသူရလာတယ်ဟုတ်ဝန်ဖြစ်သွားပြီအဲ့တော့ဆက်ရောအဲ့ဒီတော့ဆက်တော့ဘူးရမှာပါညားပါဘူးဘူးမေ့ကျော်ဆုံးတယ်ကွာဘူးကဘူးမေ့ကျော်ဆုံးတယ်ကောင်းကြမရဘူးဟုတ်တူအောင်မရအောင်မရမယ်အထစ်ကိုကြောင်းကြောင်းတက်တော့မယ်ဒီတော့သုံးတယ်အထစ်သုံးနေပြီလို့ဆောက်မှာအထစ်လည်းပေးတယ်ကြောင်းကြောင်းလည်းပေးမင်းခေါ်ဘူးသူကဘူးချရဲတော့ပါပဲအထစ်တော့ तू ကတယောက်ထည့်မယ်ဆိုတော့မရဘူးတော့လက်ထည့်မယ်ဆိုတော့မရရအောင်သုံးတယ်ဆိုခေါ်တာဘောအဲသုံးတယ်ကိုချရဲ तू ကလက်ချရဲလက်တယောက်လက်ထည့်မယ်လက်လက်မရဘူးသုံးတယ်ဆိုသုံးတယ်ဆိုတော့ပြန်လဲသုံးတယ်ပဲသုံးတယ်ကိုဘယ်ချင်လို့ဆောက်မလဲဒီတော့ယူလို့ဆောက်တာဟုတ်တယ်ရအောင်လေးကိုအတွဲပြတ်သွားရဲ့လို့ပြောရမယ်ရဟုတ်ကဲ့ကျေကိုကျေးဇူးပါဗျဒီနေ့ကိုကြီးပြည့်လို့ရှင်းပြအောင်ဗျတခြားတော့ယူပါလိမ့်ညောင်းအောင်ဟုတ်ကဲ့ဒီရိုက်တော့ပါဒီရိုက်တော့ရှင်းတော့ဟုတ်ဝမ်းပါဗျအဲ့ရန်တယ်တော့ရောက်တယ်နေရာလေးဝယ်စတယ်ရောင်းတာမရှိဘူးဟိုတော့ဟိုတော့ဟိုတော့ဒီကနေ့ကတော့ကျွန်တော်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 ကျ
ူးပြင်းထန်လာတဲ့အခြေအနေကိုရောက်လာရည်ရဒူးဆင်းသွားရည်ရစလက်ကိုထိုးပါမှာဒီတော့ထိုးပါမကြော်ဘူးရမကြော်ဘူးရဝမ်းလက်ပါဟုတ်ကျွမ်းချင်းတန်းလေးလာတိုင်းထဲမှာရေတိုက်ဟုတ်ကဲ့ကဲ့ကဲ့ဝေးရရအာမဟုတ်ဘူးဝေးရတော့တိုင်တိုင်းနင်းနေတာချင်းတော့ပြည်လာရဒူးစင်းသွားရဝမ်းလက်ပါဝမ်းလက်ပါဗျကဲကိုစင်းတို့စရရလက်ဝမ်းပါနင်းရောက်ကြဗျလက်ဝမ်းပါဗျဒီနေ့ကြီးလာဆေးဝါးနေဒီနေ့ဝမ်းအော်ပါဗျဝမ်းအော်ပါဗျဒီနေ့ပါဘေးဘေးဆော့တဲ့ဆိုရင်ဘယ်လောက်ပေါ့မသိတော့ဘူးဒါနဲ့ဝမ်းအော်ပါဗျဒီလက်ခံရတာဒီကြောက်ပါဗျဒီပဲတော့ပဲတော့ကဲကျွန်တော်ပေးလေးကိုလိုက်ရင်ရှင်းလေးနဲ့ကိုရင်တော့ရပါအောင်နော်ထပ်ပြအောင်ရေဖုန်းလေးတော့မြင့်ပေးထားတယ်ကြာကိုကြီးကိုလည်းပေးလေးကိုလိုက်ရင် follower လေးနဲ့ပေးလေးကို share တော့အောင်ဗျာကြည်ဒါရှိဝမ်းအော်ပါဝမ်းအော်ပါဗျာကြီးတယ်တမခွာလာရောဝမ်းအော်ပါပဲဗျာတမပဲတို့ဗျာလာရောမင်းဝမ်းအော်ပါဗျာပါပဲလာကြည့်ပါရေးကြည့်တာမဟုတ်ဘူးချင်းချင်းလာရောရှင်းပါကြည့်တာနေထက်လင်းကိုဘက်ကကိုစင်းမင်းမင်းထက်ရဲရင်ဗျကြိုင်ဆိုင်မှုပြင်းတဲ့ကြီးကြီးလဲဘေးကြီးလဲများတယ်ဗျလဲကြီးလဲများမှထင်တယ်ဗျဒီဝဲดูลงได้มั้ยเอ้ยเอ้ยตาลีครับ1 2ว่ะครับ1 2อ่ะเมล่าจี้อ่ะเชเลวะ2 over ครับโอ้โห2 over ครับ2 over ครับเออก็ได้ก็ได้ครับเฮ้ยทําไมเรามูดิအော်ဗရီဗလာအော်ဗရီဗလာဟုတ်ပါဗျာဟုတ်ပါဗျာဟုတ်ပါဗျာဒူးဟောဗျာဒူးဟောဗျာဘုရင်ကြောက်လက်ရှိတော့မကွယ်ပါနဲ့ဗျာဒူးဟောဗျာဒူးဟောဗျာကျောင်းသားတို့လည်းရောက်လာပြီဗျာဒီသုံးကိုကျောင်းသားပြန်တွေ့ဖို့အစီအစဉ်ရှိတယ်ဗျာကလာကကြည့်နေတယ်နိုင်ရရ2 over ပဲဟုတ်2 over ရ
ထူးပါဗျာဟိတူးဟုတ်ပါဗျာတူးသီးတူးသီးဟိုမှာဟောရအောင်ဟောရအောင်ဟောရအောင်ရှင်ရတယ်ဝက်ဆက်တာတဲ့ဟုတ်တယ်ဗျအဲ့အသေးနဲ့ခက်ရတယ်ဗျတော်ပြီရကဲလာညီလေးချမ်းမွေးတိုင်းနာရကြောင်းသွားကြတိုင်းနာရပိုက်တာသာမွေးမေးရကြောင်းသွားကြဒီတိုင်းတို့မေးရတို့ကြည်တာအော်ကြည်တာကင်းမဟုတ်ပါဗျာလောက်တော့နေကြီးအခွင့်နဲ့ဆော့ရမှာနေကြီးခုလိုမလွယ်ဘူးရဟောကနေကြီးအစားပဲရှိတာလေပွိုင်းဟုတ်ပါဗျပွိုင်းဟုတ်ပါဗျကိုယ်ဟုတ်ပါဗျဘယ်ရတော့ပြင်ဆိုင်မှုပြင်းထန်နေရတဲ့တာရာပဲကိုယ်လည်းပြချင်းကိုလိုက်ရှာနေတာတဲ့ဒီလေးမဟာစု6လမ်းပါဗျဘိုလ်ချုပ်အစင်းမြင့်5ရက်ကအဲ့တော့ဝက်ဆိုတော့ဝက်ဆိုမျိုးရရပွဲမှာဗျပွဲတွေကအသေးအံခက်နေရတဲ့ပွဲတွေကအမှတ်တရားပဲဗျဒီနေ့စာပေကြိုးခွင့်နာနပလောက်သင်္ကန်းလာတဲ့ထူးတင်တဲ့ငါပင်နေရိုးစားပင်နေပွတ်တက်ပြီးပါလားဟောဘာလဲဟောဒီနေ့လည်းကြောင်းသွားတယ်စမတ်ပါမလိုက်ဘာမှမလုပ်ဘူးဘာလဲလဲဘာလဲဘာကောင်းသားလေးလို့ခင်လို့ပါဟုတ်တယ်ကျေးဇူးပါဗျနော်လာရေကျွန်တော်ပြလို့လာရင်ရှင်းနေကိုကြီးပါအောင်ရဝဲတွေကတော့ဖေးကြီးတွေညတော့ရင်းနေပူးနေကြရပြီလောင်ကြီးသမားကြီးကမကျော်ဘူးရအောင်တဲဝဲရှိတာအောင်တဲဝဲရှိတယ်ညီလေးနော်အောင်အောင်ဝင်းလင်ဦးဒီဘက်ကကျောင်းသားနဲ့ပြေးတိုင်းအောင်ဗျအာပိုင်ရဲ့ UI ပွိုက်ပါကျွမ်းရမှတ်ဘယ်လိုလဲကိုလို့ရကျွမ်းရမှတ်ပဲဟုတ်ပွိုက်ပါရအဲ့ဆက်ရလာလို့ရှိရပါဟေးနေမနေမနေမပွိုက်ပေါ်လာယူရပွိုက်ပေါ်လာယူရကိုရတော့တော်တော်လေးကိုကောင်းလာယူရပွိုက်အောပါရပွိုက်အောပါရပွိုင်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 ကောလာရရပွိုင်ကောလာရရပွိုင်ကောလာရရပွိုင်ကောလာရရအေးကိုရတော့ပါနေနေရဲ့ချိုးဆောင်မှုကိုတော့နည်းနည်းလေးအသိမပြုရပါဘူးဗျ။ဘိုးကကောင်းတယ်ဗျ။